ို့ရှိဥမာပါပြဗျာတပင်ပေါ့ဖိုးချစ်တို့ရဲ့တပင်ဖိုးချစ်တို့ရဲ့တပင်ဆိုလို့ရှိရင်ဥရတိမှတ်ပုံနဲ့ပြန်မချသေးဘူးလို့သိရတယ်ပြန်လျှောက်သလားမလျှောက်သလားလည်းမသိချဘူးလို့ကြားတယ်ပြန်လျှောက်သလားမလျှောက်သလားမသိချသေးသလိုပြန်လည်းမချသေးဂုထိတို့ရဲ့တဒန်းကုံနေပြီဒါပေမဲ့ဂုထိဖိုးချစ်ကဥက္ခရာပဲပြန်လည်းမစင်ဘူးဥက္ခရာနေရင်ဆင်းကိုမစင်ဘူးပြန်လျှောက်တဲ့အဖွဲထဲမှာလည်းရှင်းပြရင်တော့ဟိုစအဖပြန်လိုက်တဲ့ခါမှာပေါ်နေတဲ့ဇလန်းတွေကရှင်းပြတချို့ဇလန်းတွေထောက်ဖို့လက်ကျမ်းမဲ့ထောက်ဖို့လမ်းကြောင်းတွေနဲ့ချိတ်ဆက်ထားတဲ့လူတွေဖြစ်နေရလို့တရင်ကြားတဲ့ကသူတို့တွေကိုပြန်ပေးလို့မရဘူး ငားငားညှိထိုင်လို့သူတို့အမှုဆောင်ပေးလို့မရဘူးဥက္ခရာရာလူတွေးမှုရာလူထိမဲ့ဘာမှပေးလို့မရဘူးအာမိဘပြည်သူတွေအနေနဲ့ရွှေဝယ်မယ်ဆိုရင်တွားပြီးတော့ဝယ်လို့မရတော့မယ့်ဆိုင်ခုနှစ်ဆိုင်ရှိတယ်အဲ့ဆိုင်ခုနှစ်ဆိုင်ပေါ်ပေါက်လာပြီပေါ့နော်ဆိုတော့ရန်ကုန်မှာ3ဆိုင်မန္တလေးမှာ4ဆိုင်အခုကျွန်တော်ရွတ်ပြမယ့်ရွှေဆိုင်ခုနှစ်ဆိုင်အဲ့ခုနှစ်ဆိုင်တော့ကျွန်တော်ရွှေတွားဝယ်လို့မရပါတော့ဝယ်ရင်ခင်ဗျားတို့ဥရင်းနဲ့မညီပါသို့မဟုတ်ခင်ဗျားတို့နေတော့ဝယ်လို့လည်းရအောင်မဟုတ်တော့ပါသို့မဟုတ်အဲ့ဆိုင်တွေကပိတ်သွားပြီလေဖြစ်ဖြစ်ပါပိတ်သိမ်းခံထားပြီဖြစ်တယ်အဲ့ဒါကြောင့်ဒီဆိုင်ခုနှစ်ဆိုင်ခုနှစ်တော့ဝယ်ရင်တော့အဲ့ဆိုင်လည်းရောင်းနေသေးတယ်ဆိုရင်တော့တေးကြတယ်ခင်ဗျားတို့ရွှေဝယ်တဲ့လူတွေဂျင်းပြီးတော့မယ်အဲ့ဒါတော့ကျွန်တော်ပုံပေါ်နေမယ်စပြောပြရစီအဲ့တော့ရွှေဆိုင်ခုနှစ်ဆိုင်မန္တလေးမှာ၄ဆိုင်ရန်ကုန်မှာ၃ဆိုင်အဲ့တော့ဘယ်ဆိုင်နေလဲဆိုတော့စပြောမယ်နော်ရွှေတော့ဝယ်လို့မရဘူးเนาะရွှေတော့ဝယ်လို့မရတော့မဲ့ခုနှစ်ဆိုင်ဆိုင်ခုနှစ်ဆိုင်ရွှေတော့ဝယ်လို့မရတော့လေနာမည်အဲ့မှာနာမည်ကြီးရွှေဆိုင်လည်းပါလာတယ်ဗျကြားဘူးကြလိမ့်မယ်မောင်ကိန်းရွှေဆိုင်ရန်ကုန်မှာဆိုမောင်ကိန်းရွှေဆိုင်ကြားဘူးကြလိမ့်မယ်မောင်ကိန်းရွှေဆိုင်မှာရွှေဝယ်လို့မရတော့ပါဘူးနောက်တစ်ခုကနယူးတိုင်စင်ကြားဘူးလိမ့်မယ်နယူးတိုင်စင်ဆိုတာကျွန်တော်တို့ရန်ကုန်မြို့လေကောင်မှာဗျာကျွန်တော်မှတ်မိသလားပေါ့နော်မျိုးလုံးတွေမှာကျွန်တော်ပြန်ပေါ်လောင်စဉ်းစားကြနယူးတိုင်စင်မြို့လေကောင်တရုတ်တန်းဘက်မှာလို့ပြောလို့ရတယ်ပေါ့အဲ့ဘက်ချမ်းတော်တော်လေးဘာဖြစ်တယ်ဟိုဆိုင်ကကြီးကြီးတွေနဲ့ခိုင်ထားတာဟုတ်နော်ဆိုတော့ new tyson နောက်တော့ခရမ်းသုံးခွခရမ်းသုံးခွရွှေစာကြီးနဲ့ခရမ်းသုံးခွရွှေစာခရမ်းသုံးခွရွှေစာကတော့ကျွန်တော်ထင်တယ်ရန်ကုန်ကပဲဒါပေမဲ့ဘယ်နာလဲတော့ကျွန်တော်လည်းမျိုးလုံးနဲ့မမြင်ဘူးပေါ့နော်ကျွန်တော်သိတာမောင်ကိန်းဆိုသိတယ် new tyson ဆိုသိတယ်ဒါရန်ကုန်မှာရှိတဲ့အချွေ30အချွေ30ဟာသွားပြီးတော့ခင်ဗျားတို့နေရွှေသွားဝယ်လို့မဖြစ်တော့ပါဘူးအဲ့တော့အဲ့ဆိုင်မှာသွားပြီးရွှေသွားပြီးတော့ဝယ်နေမိတယ်ဆိုရင်မနှက်ပြန်အရခင်တော့ဝယ်ခဲ့တဲ့ရွှေတွေရှိတယ်ဆိုရင်လေဆက်တော့ထားပါဗျာဒါပေမဲ့တခြားနေရာမှာတွားရောင်းချမယ်ဆိုရင်ကျွန်တော်တို့နည်းနည်းလေးတော့ risk တော်တော်များသွားပြီအဲ့လိုပဲမနှက်ဖြန်မှာတွားပြီးခုကျွန်တော်ရုပ်သံညပြောပြီးတဲ့ဒီမနှက်ဖြန်မှာတွားဝယ်နေသေးရဆိုရင်တော့ခင်ဗျားကျွန်တော်ရုပ်သံကိုနားမထောင်လိုက်မိတာခင်ဗျားတော်တော်ကန်ဆိုးတာပဲလို့ပဲပြောချင်ရွှေတွားမဝယ်ဘူးဆိုင်ရန်ကုန်က3ဆိုင်နောက်ထပ်ဆိုင်တွေတိုင်းထပ်လာအောင်ပဲဟုတ်က3ဆိုင်နောက်တစ်ခုကမန္တလေးမှာ4ဆိုင်အဲ့တော့မန္တလေးမှာနေတဲ့ပြည်သူတွေအနေနဲ့တွားဝယ်လို့မရတဲ့ဆိုင်4ဆိုင်ရွှေတွားဝယ်လို့မဖြစ်တဲ့ဆိုင်4ဆိုင်အဲ့ဒါပါလဲဆိုတော့တစ်ချက်ကရွှေစင်ဝင်းရွှေစင်ဝင်းရွှေသံရွှေစင်ဝင်းရွှေသန့်စင်လုပ်ငန်းเนาะရွှေစင်ဝင်းရွှေသန့်စင်လုပ်ငန်းနောက်တစ်ခုကရွှေမင်းသားရွှေလော်ဖူလုပ်ငန်းနောက်တစ်ခုကမန်းစပယ်ရွှေရောင်းဝယ်ရေးလုပ်ငန်းမြမရွှေရွှေဆိုင်လုပ်ငန်းစရှိတဲ့၄ခုမှာတော့ခင်ဗျားတို့ရွှေသွားပြီးတော့ရွှေနဲ့ပတ်သက်လို့ဘာမှလုပ်လို့မရပါဘူးအဲ့ခုစုစုပေါင်းအဲ့ခုနှစ်ခုမှာခင်ဗျားတို့ရွှေသွားပြီးတော့ရွှေနဲ့ပတ်သက်ပြီးခင်ဗျားတို့သွားပြီးခင်ဗျားတို့ရဲ့ပတ်စံတွေရွှေနဲ့ပတ်သက်ပြီးအဲ့မှာသွားပုံအောသုံးမယ်ဆိုရင်ခင်ဗျားတို့ဘဝမှာပြတ်သွားနိုင်တယ်မှားသွားနိုင်တယ်ဘဝကလုပ်လို့မရပါဘူးဆိုတော့ပြောချင်တယ်အဲ့တော့ရွှေဆိုင်တွေကိုရွှေသွားဝယ်တော့မယ်ဆိုရင်ခင်ဗျားအိမ်မှာခင်ဗျားပတ်စံလေးစုမိစောင်းမိလေးရှိလို့ဟိုပတ်စံကြီးထားတာခက်လို့ရွှေလေးစုထားခြင်းလေဆိုပြီးရွှေဝယ်ခြင်းလေဆိုရင်အခုကျွန်တော်ရွတ်ပြသွားတဲ့ခုနှစ်ခုကိုနေရာခုနှစ်ခုကိုလုံးဝခုနှစ်ခုကိုလုံးဝမသွားမိပါစေနဲ့လုံးဝမသွားမိပါစေနဲ့အထက်ခါတက်ကတတိပေးတာပါမသွားမိပါစေနဲ့တစ်ချက်ရန်ကုန်တိုင်းဒေသကြီးမှာဆိုရင်မောင်ကိန်းရွှေဆိုင်နယူးတိုင်စင်ရွှေဆိုင်ခရမ်းသုံးခွရွှေဆိုင်မန္တလေးမှာဆိုရင်ရွှေစင်ဝင်းရွှေသန့်စင်လုပ်ငန်းရွှေမင်းသားရွှေလော်ဖူလုပ်ငန်းမန်းစပယ်ရွှေရောင်းဝယ်ရေးလုပ်ငန်းမြမရွှေရွှေဆိုင်လုပ်ငန်းเนาะစသဖြင့်အဲ့လေးအဲ့ခုနှစ်ခုမှာလုံးဝတော့လို့မရတော့ပါဆိုတော့ကျွန်တော်ပြောမယ်ဟာဘာဖြစ်လို့လဲခင်ဗျာကိုကျွန်တော်တို့ဘာဖြစ်လို့ကျွန်တော်အဲ့ဘောတော့လို့မရတာလဲမရခြင်းအကြောင်းရ Here's how ဒီလိုလာပြီ Here's how เนาะဘယ်လိုလာမလဲဆိုတော့အာဒီဘိုးဘန်ရဲ့ဥဆောင်မှုနဲ့ဒီရွှေနဲ့ငွေကြေးစိတ်ဝယ်စောင့်ကြည့်ထိသိမ်းကြစက်မဲ့ကော်မတီကနေပြီးတော့ဒီပူပေါင်းစစ်စင်ရေးထူအဖွဲ့တွေကနေပြီးရန်ကုန်မတ်လေးမှာရှိရွှေဆိုင်တွေကိုကွင်းစစ်စစ်စင်မှုလုပ်တယ်လုပ်တဲ့အခါမှာဒီရွှေဆိုင်ခုနှစ်ခုပေါ့နော်အဲ့ဒီရွှေဆိုင်ခုနှစ်ခုကတော့အဖိုးတန်ရွှေရောင်းဝယ်ရေးအတိမတ်ပြုမှတ်ပုံတွေလက်မှတ်မရှိခြင်းအပါအဝင်ရွှေရောင်းဝယ်သူများလိုက်နာရမယ်အဖိုးတန်ရွှေရောင်းဝယ်သူများဆိုင်ရာညွှန်ကြားချက်ကိုလိုက်နိုင်ရင်ပြက်ွက်ခဲ့တယ်ဆိုလိုတာကတော့ဒီအဖိုးတန်ရွှေရောင်းဝယ်ရေးဆိုင်ရာအတိမတ်ပြုမှတ်ပုံတွေလက်မှတ်မရှိတာအကြောက်စရာကြီးနော်ရွှေလောကမှာမှတ်ပုံတွေလက်မှတ်မရှိတဲ့ပေါ်တိုင်းဖွင့်ရောင်းနေတယ်ဆိုတဲ့သဘောမျိုးအဲ့ဒါဆိုရင်ခင်ဗျာအစိုးရရဲ့ဌာနဆိုင်ရာတွေကအရေးယူမှုဘလောက်တော့ပေါ့ရော်လဲဘလောက်တောင်ခင်ဗျာစီစစ်ကြက်မမှုအားနည်းခဲ့တယ်လဲဆိုတာပေါ်လွင်သွားပြီဗျဒီလိုဘာဖြစ်လို့တော့မှနော်ဆိုတော့ license လိုတယ်လေ license မရှိဘဲလုပ်နေတာတဲ့နော်ဘာ license လဲဆိုတော့ရွှေတံမြောက်ကိုရွှေအဖိုးတန်ရွှေရောင်းရွှေအဖိုးတန်တတ်ထုရွှေရောင်းဝယ်ကြီးအတိမတ်ပြုမှတ်ပုံတွေလက်မှတ်မရှိခြင်းအပါအဝင်တဲ့နော်
ရွှေရောင်းဝယ်သူများလိုက်နာမယ်အဖိုးတန်တတုရွှေရောင်းဝယ်သူများဆိုင်ရာညွန်ကြားချက်ကိုလိုက်နိုင်အောင်ပြက်ကွက်တာတဲ့ဆိုတော့မောင်ကိန်းတော်ဆိုတာနာမည်ကြီးမောင်ကိန်းရွှေလဲဆိုတာခင်ဗျာမောင်ကိန်းဆိုတာကျွန်တော်သိတော့ထက်ထမုန်းနေအောင်ကျင်ညာတဲ့ဟာတဲ့ဟိုးအရင်တော့ဆိုရင်ထက်ထမုန်းဟိုကြောင်ညာဘယင်းမဖြစ်တော့ကာလာမှာတအားအဲ့ရနဲ့ကျွန်ညာခဲ့တာနေဦးတိုင်စင်ထက်ထမုန်းပဲကျွန်တော်သိသလောက်မှတ်မိသလောက်ကျွန်တော်ကြည့်ဘူးတယ်မထက်ထမုန်းပဲသေဆုံးခဲ့တယ်ကျွန်ညာခဲ့တာတော်တော်လေးတော့အဟောစရာကောင်းတယ်ဗျာနော်နောက်တစ်ခုကဒီခရမ်းသုံးကတော့ကျွန်တော်ဒီကတော့ကျွန်တော်တေချာမမှတ်မိပါဘူးကျွန်တော်ကောင်းနေမှာတေချာမမှတ်မိဘူးဒီဒီဆိုင်ပဲမှရှိလို့ကျွန်တော်မသိဘူးထားတော့ဆိုတော့အဲ့လိုမျိုးဆိုတော့ဒီရွှေတိုင်တွေကအဲ့လိုမျိုးလိုက်နာမှုပြက်ကွက်ခဲ့တဲ့အတွက်တဲ့ဒီကနေ့ဧပြီလ၂ရက်နေ့ကနေစပြီးတော့အဖို့ရန်တတ်တူရွှေရောင်းဝယ်ရေးအတိမပြုမှတ်ပုံတွေလက်မှတ်မရှိဘဲလုပ်ငန်းဆောင်ရွက်ခြင်းမပြုရန်3ပေးမှတ်မှတ်တဲ့လက်မှတ်ရေးထိုးစေခြင်းယာယီလုပ်ငန်းရပ်ဆိုင်ခြင်းအပါအဝင်လိုအပ်တဲ့အရေးယူမှုတွေကိုသက်ဆိုင်ရာဥပဒေပြဋ္ဌာန်းခြင်းနဲ့ဆောင်ရွက်ပြီးဖြစ်တယ်တဲ့ဒီနေ့တော့ဒီရွှေတိုင်တွေအကုန်လုံးကိုအရေးယူလိုက်ပြီပေါ့ဗျာအရေးယူရဲဆိုတာဆိုင်တွေအကုန်လုံးကိုမပေါ်တယ်လည်းမှမလို့ပြန်လို့စသဖြင့်ပေါ့ရေးဝင်လို့တယ်ပေါ့တော့အဲ့လို့လုပ်တယ်လို့သိရတယ်ဆိုတော့အဲ့လိုပဲတဲ့အလားတူငွေချစ်ရွှေဈေးကွက်စောက်ကြည့်ထိသိမ့်ကြမယ့်လုပ်ငန်းကော်မတီကရွှေတွေကိုဈေးကစားပြီးတော့လူလူဆိုးရိမ်မှုဖြစ်စေရန်တင်ထုတ်လွှင့်သူတွေကို၎င်းနဲ့အကြောင်းဝယ်ပဲတကယ်မဖြစ်တဲ့လေးပတ်ကားရွှေဈေးနှုန်းကိုလူမှုကွန်ရက်မီဒီယာတွေကနေဖော်ပြပြီးတော့ရွှေဈေးနှုန်းမတည်မငြိမ်မငြိမ်မသက်ဖြစ်စေရန်ဆောင်ရွက်သူတွေကို၎င်းနဲ့အဲ့ဒါတွေကိုသက်ဆိုင်ရာဥပဒေပြဋ္ဌာန်းချက်နဲ့အညီရေးဝယ်တဲ့စစ်စစ်ကြမှတ်ခြင်းလုပ်ငန်းတွေကိုသက်ဆိုင်ရာအစိုးရဌာနဆိုင်ရာတရားဥပဒေစိုးမိုးအဖွဲ့အစည်းကပူးပေါင်းဆောင်ရွက်လေရှိတယ်ဆိုပြီးတော့ထုတ်ပြန်ဒီဆိုင်ခုနဆိုင်ကနံပါတ်1ကသူတို့ပြောပုံရဆိုလက်မှတ်မရှိတော့တာသူတို့လက်မှတ်ကုန်နေတာပေါ့နော်ဆိုတော့အဲဒါကြောင့်မလို့သူတို့ကရေးယူပဲပေါ့ဗျာရေးယူတယ်ပေါ့စသဖြင့်ရေးယူတယ်ပြီးတော့အဲဆိုင်နေခုနဆိုင်ကိုဒါရှင်းပြတော့ဆိုင်ခုနဆိုင်ဘက်ကလည်းသူလုံးဝပိတ်သိမ်းတာလုံးပါလားနှစ်လမ်းရှိတယ်အဲဆိုင်တွေကအဲရွှေဆိုင်ရွှေလုံးကနေကလုံးဝသူတို့ကိုယ်တိုင်ပိတ်သိမ်းတင်တာလုံးပါလားဒါမှမဟုတ်သူတို့ကိုယ်တိုင်ပြန်ပြီးတော့ဒန်ချင်းဆောင်ပြီး license ပြန်လျှောက်ပါလားမိကောနောက်ခုရှိဒန်ချင်းဆောင်ပြီး license ပြန်လျှောက်တယ်ဆိုရင်တော့တရားဝင်ဥပဒေလမ်းကြောင်းကိုပြောက်လာတဲ့အတွက်လုပ်ငန်းပြန်လည်ပတ်လို့ရသွားပြီဒါပေမဲ့သူတို့ကတခါပြတ်သွားတဲ့ဂုဏ်သိက္ခာဟာဘာနဲ့ပြန်ထိမ့်မလဲဖတ်စင်မလဲအစိုးရအနေနဲ့ဒီလိုမျိုးစီးမဲ့ကမ်းမဲ့လှုပ်ထားတယ်ဆိုတော့ဖော်ထုတ်တွေ့ရှိရပြီဆိုရင်အဲ့ဒီဖော်ထုတ်တွေ့ရှိရမျိုးကိုဒန်ဂျေးလောက်နဲ့ကြေးအေးပြီးတော့အဲ့ဒီလူတွေကိုတတ်တောင်တတားလေးနဲ့ပြန်ပြီးတော့ခင်ဗျာမျက်နှာအောင်တိုက်ပြီးနေလို့ရအောင်ထားမှာလားအဲ့ဒါဆိုရင်ဗျာကျွန်တော်တို့နိုင်ငံမှာဥပဒေဆိုတာကရှင်းရှင်းပြောရရင်တော့လေးစားစရာမလိုတော့ဘူးလိုက်နာစရာမလိုတော့ဘူးချိုးချင်သူလိုချိုးပေါက်ချင်သူလိုပေါက်ဖြတ်ချင်သူလိုဖြတ်လှုပ်ချင်သူလိုလှုပ်ပြီးတော့ခွန့်ချင်သူလိုခွန့်ထည့်ချင်သူလိုထည့်ပြီးလှုပ်ဆားလို့ရတယ်ဆိုတာဖြစ်သွားပြီလားဟုတ်တယ်အဲ့လိုပဲကျွန်တော်မြင်တယ်ကျန်ရွှေတိုင်းနေအဲ့လို license မရှိဘဲလုပ်တယ်လို့ပြောတယ်မလားခင်ဗျားတို့ဟိုဒီ the statement ကြံနေဖတ်ဖူးတယ်လို့သိနေတယ်အဲ့ဒါဘာလဲဆိုတော့ခင်ဗျားမြန်မာနိုင်ငံမှာ NGO အဖွဲ့အစည်းပေါင်း1500လောက်ရှိတယ်အဲ့ဒီထက်ထောက်ဝက်ကျော်ကမှတ်ပုံပြန်မတင်ဘူးမှတ်ပုံပြန်မတင်ဘူးပြီးရင် license တရမ်းကုန်နေတာကိုပြန်မတင်ဘူးဂျင်းထည့်ပြီးတော့လူလည်းကြပြီးတော့အဲ့တိုင်းမှာဥက္ကဋ္ဌတွေကဥက္ကဋ္ဌတိုင်းမှာနေမြဲအတွင်းမှုတွေအတွင်းမှုတွေနေမြဲအပြောင်းလဲမရှိလောကမဆင်းအဲ့လိုနေတဲ့အသင်းဖွဲ့ပေါင်းများစွာရှိတယ်NGO ဖွဲ့စည်းအသင်းဖွဲ့ပေါင်းများစွာရှိတယ်။နိုင်ငံတော်အစ်အဖွဲ့စည်းတွေပြီးတော့တိုင်းဒေသကြီးအစ်အဖွဲ့စည်းတွေဆိုထောင်နဲ့ချီတယ်။အများကြီးပဲတဲ့။ဥပမာဗျာခင်ဗျာဟိုဘာလဲဆိုတော့ကျွန်တော်တို့သိရတဲ့လောက်ပေါ့နော်ကျွန်တော်တို့ပြန်သိရတဲ့လောက်ဂူတရီအဲ့ဒါကိုကျွန်တော်တို့မေးမြန်းနေစေစုံစမ်းနေစေဒါပေမဲ့အတိအကျအခိုင်အမာနဲ့ပြောတဲ့လူတွေအတိအကျကိုပြောတာကျွန်တော်ထောက်ထားရလို့ရှိတယ်။ဥပမာဗျာပြည်ဗျာတပင်ပေါ့ဖိုးချစ်တွေတပင်ဖိုးချစ်တွေတပင်ဆိုလို့ရှိရင်ဂူတရီမှတ်ပုံနဲ့ပြန်မချသေးဘူးလို့သိရတယ်။ပြန်လျှောက်သလားမလျှောက်သလားလည်းမသိချဘူးလို့ကြားတယ်။ပြန်လျှောက်သလားမလျှောက်သလားမသိချသေးသလိုပြန်လည်းမချသေးဂူတီတို့ရဲ့တက်တန်းကုန်နေပြီဒါပေမဲ့အခုဒီဖိုးချက်ကဥက္ကဋ္ဌပဲပြန်လည်းမစင်ဘူးဥက္ကဋ္ဌနေဆင်းကိုမစင်ဘူးပြန်လျှောက်တဲ့အဖွဲထဲမှာလည်းရှင်းပြရင်တော့ဟိုစအဖပြန်လိုက်တဲ့ခါမှာပေါ်နေတဲ့ဇလန်းတွေကရှင်းပြတချို့ဇလန်းတွေထောက်ဖို့လက်ကျမ်းမဲ့ထောက်ဖို့လမ်းကြောင်းတွေနဲ့ချိတ်ဆက်ထားတဲ့လူတွေဖြစ်နေလို့တရင်ကြတဲ့ခါတို့တွေကိုပြန်ပေးလို့မရဘူးငားငားညှိထားလို့ဆိုတို့အမှုဆောင်ပေးလို့မရဘူးဥက္ကဋ္ဌရာလူတွေးမှုရာလူထိမဲ့ဘာမှပေးလို့မရဘူးခင်အဲ့လိုပုံစံဖြစ်ပြီးတော့အဲ့အတင်းကရက်ကန်ရက်ကန်ဖြစ်နေအဲ့လိုအတင်းကနေပြီးတော့ဗာလဲအခုမှရှာပြီတပင်သမားဖွဲ့စည်းတွေကိုတို့ကလှမ်းပြီးနှိမ့်ကုန်နေသေးတယ်ကိုယ်ကြည့်တော့ဖြစ်ကိုယ်ကပြန်တရားမဝင်ဖွဲ့စည်းရဲ့တရားမဝင်ဖွဲ့စည်းပုံစံဖြစ်သွားတဲ့မှတ်ပုံပြန်မတင်ရသေးလို့ပြောတာနော်မှတ်ပုံပြန်မှတ်ပုံတင်ပြန်မရသေးလို့ပြောတာနော်တက်တန်းမတိုးရသေးလို့ပြောတာနော်အဲ့တော့အဲ့ဒီလိုဖြစ်သွားတဲ့ဖွဲ့စည်းကနေပြီးတော့မှကိုကတခြားလူတွေလိုက်ပြီးဘလိန်နေတာလိုက်ပါဟိုဟာစာထုတ်ဒီကဒီကွာဝဲဒီကောင်းဝဲချောက်လို့ကိုကြည့်တော့ဖြစ်ကိုကမှတ်ပုံတင်လိုင်စင်တက်တန်းပြန်ပြီးတော့ရထားတဲ့ဖွဲ့စည်းရဲ့ဥက္ကဋ္ဌအတွင်းမူဘာဘူးညာဘူးလည်းမဟုတ်ဘူးပြီးရမယ်လူကြီးပွဲခန်းတွေသွားတက်နေသေးတယ်လူကြီးပွဲခန်းတွေသွားတက်နေတယ်အလူကြီးတွေလည်းအဲ့တော့မသိဘူးလားမသိဘူးအဲ့ဒါကရွှေဆိုင်လိုဟာမျိုးလိုင်စင်မရှိဘဲလောက်တာမျိုးကိုအရေးယူတယ်ဆိုရင်โอเคဒီမှာနိုင်ငံမှာအသင်းဖွဲ့တွေအများကြီးရှိတယ်။အသင်းဖွဲ့တွေအများကြီးရှိတယ်။ဘယ်အသင်းဖွဲ့တွေနာမည်မတက်တော့ဘူးနော်။ကျွန်တော်အခြားအသင်းဖွဲ့တွေမပြောတော့ဘူး။ကျွန်တော်မြန်မာနိုင်ငံသင်းစားဆရာအသင်းမှာပါပြီ။ကျွန်တော်အခြားအသင်းဖွဲ့တွေကိုနာမည်မတက်တော့ဘူး။ဘာလို့လဲဆိုတော့အဲ့ဒါကိုလောရမှာစစ်စစ်ရေးယူရမှာပြည်ရေးရဲ့အလုပ်ကျွန်တော်လုပ်မဟုတ်ဘူး။အဲ့တော့ကျွန်တော်ကဘာလုပ်မလဲ။ကျွန်တော်တို့နဲ့ဆိုင်တဲ့သင်းစားဆရာအသင်းမှာကျွန်တော်ပြောမယ်။သင်းစားဆရာအသင်းကုရရီမှတ်ပုံပြန်မတင်နိုင်ဘူး။ပြန်လည်းမတင်ဘူး။တင်ခြင်းလည်းမရှိဘူး။တင်လည်းမတင်ဘူး။တစ်ခေါက်တော့ဆရာဦးမြတ်ခိုင်ကကျွန်တော်ကိုဗီဒီယိုရဲ့ဆေးဦးမှာကျွန်တော်သူကြက်မိုင်မကောင်တော့တွားခရော့ချင်မှာတော့ငါမတင်နိုင်ဘူးကွာလေ။ပြည်ရေးရဲ့ငါ့ကိုတမင်ရစ်ထားတာကွာ။အဲ့လိုပြောတယ်သူပြောတာနော်ဒါသူပြောတာသူပြောတဲ့စကားသူပြောတဲ့စကားသူကျမကြီးမကောင်းတဲ့အချိန်မှာကျွန်တော်တော့ခရော့ရတယ်သူပြောတဲ့စကားမင်းအဲ့လိုထင်လို့ရတာကြောင့်ငါမတင်နိုင်ဘူးလေငါ့ကိုမဖြစ်တာဟောကျွန်တော်သိရတဲ့လောက်တော့ပြန်မတင်တော့လို့လည်းကြားတယ်
မတင်တာလို့လည်းကြားသလိုဟိုဘက်ကလည်းမပေးတာလို့လည်းကြားတယ်ရှင်းပြောရင်တော့ဘာဒီမှလည်းမသိဘူးဒါပေမဲ့မြန်မာနိုင်ငံသင်းသားဆရာအတင်းဒီကျွန်တော်တခြားသင်းတွေပြောတာတခြားသင်းတွေပုံစံတူပြီးရင်ပုံစံတူအများကြီးပဲမြန်မာနိုင်ငံသင်းသားဆရာအတင်းဒီမှတ်ပုံပြမတင်ဘူးမတင်မဲနဲ့ဘာဖြစ်လဲဩဃရာလည်းသူပဲတူရင်းဘွယ်သူသားဒါပဲဆက်ထားတယ်ပြီးရင်အဲ့ဒါကြီးကတမ်းစ်ကဘယ်နဲ့တန်းနေဖြစ်ကုန်ပြီလဲမသိဘူးတန်းနေကဘောဘောလုံးလိုပဲတန်းတွေဘယ်လောက်ခုဖြစ်ကုန်ပြီလဲမသိဘူးဘယ်နဲ့ဘယ်နဲ့ကြော့ရောဖြစ်ကုန်ပြီလဲမသိဘူးမစင်ဦးထာဝရရာသက်ပံနေရာများယူကုန်ကြပြီလားတော့ကျွန်တော်မသိဘူးอยู่กုံย่าတော့มาแล้วတော့ကျွန်တော်မသိဘူးအဲ့လိုပြောရင်လည်းတချို့ကကျွန်တော်စိတ်ကောက်ပြောသေးတယ်မင်းဥက္ကရာလုံမလားထားလုံတယ်ကောင်ရှိသေးတယ်ဆိုတော့လူအတိုင်းပဲကြီးရည်ဖို့တော့ကောင်းတယ်ရည်ဖို့တော့ကောင်းတယ်ဆိုတော့ဟိုရှိသေးတယ်ကျွန်တော်ကမျိုးကိုမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကရောစီယူဥစုမှုလို့ပါလို့ဆိုရင်ကပြောဘူးတယ်ကျွန်တော်နဲ့ဟို2000နဲ့73 74လောက်ကဖြစ်မိပြမှတ်မိတယ်လောက်ပေါ့နော်အဲ့လောက်တုန်းကခင်ဗျာလုံခဲ့10နှစ်လောက်တော့ကျွန်တော်ကဒီအသင်းဖွဲ့တွေမှာဥက္ကရာတွေအတွင်းမှုတွေကခင်ဗျာသိတဲ့အတိုင်းပဲဗျာသူတို့ဘီသူတို့ဖြစ်နေတော့ကျွန်တော်ကအဲ့ဒါမဟုတ်ဘူးလွဲနေတယ်အဲ့ဒါကိုထောက်ပြပြောဆိုပြီးတော့မျိုးပြောမေးလိုက်မြန်လိုက်တော့မြန်လာတယ်။လက်စားရှင်းလင်းပွဲကြီးလုပ်တယ်။လုပ်ပြီးတော့ဘာလို့ဆိုတော့ကျွန်တော်တက်တော့တက်တော့ကျွန်တော်မင်းနဲ့မင်းဥက္ကရာလို့ရှင်လုပ်လို့ရရင်တော့အသင်းမှာလာပြီးအားသာကလောင်ရှင်မှာဟာ။ဟင်။ဘာလဲကျွန်တော်ဥက္ကရာလုပ်ဖို့ပြောနေအောင်မို့တာဒီအသင်းဖွဲ့လေးဆိုတာအသင်းဖွဲ့ဖွဲ့စည်းတယ်ဆိုတာခင်ဗျာကိုကပဲကိုနဲ့အစုဖွဲ့လိုက်ကိုကြီးပဲကိုပြီးကိုနဲ့ကိုဖွဲ့ကိုနဲ့ကိုလူလုပ်မှာတော့ခင်ဗျာအဲ့ဒါအသင်းဖွဲ့လို့မခေါ်တာ။အဲ့ဒါမျိုးပြောချင်တာအဲ့ဒါအခုအဲ့လိုအသင်းဖွဲ့တွေလည်းအများကြီးရှိတယ်။ပေါ်ခဲ့မှုလေ။အခုလဲခင်ဗျာမြန်မာနိုင်ငံမှာအခုအသင်းတွေဖွဲ့တွေNGO တွေအသင်းဖွဲ့တွေအများကြီးอ่ะမပုံပြနေမနေထင်အားချင်းထင်းတိုင်းချက်လုပ်ချင်တာလုပ်နေကြတာအဲ့တော့ပြည်ရေးရဲ့ဘာမှမလုပ်နိုင်ပြည်ရေးရဲ့ဘာလို့သက်ဆိုင်ရာဝန်ကြီးဌာနတွေဘာမှမလုပ်နိုင်အဲ့လို NGO တွေလည်းဘာမှမလုပ်နိုင်အကုန်လုံးကသူ့ဟာသူတော့ရောထွေးချုပ်ထွေးနေကြဗျာဟိုဥပဒေက law enforcement ကအားကောင်းကောင်းနဲ့အရေးယူရမယ့်ကိစ္စမှာအရေးမယူနိုင်တဲ့အခါကျတော့ law enforcement law ဒီဘာမှတုံ့ဆောက်လို့မရတဲ့ပုံစံဖြစ်သွားလောက်အောင်လူတွေကြားထဲမှာဖြစ်ကုန်အခုပဲကြည့်ရွှေတိုင်းနေအခုလိုဖြစ်တယ်ပြန်စဉ်းစားကြည့်နော်ဆိုတော့တော်တော်စားကြတော့ကောင်းတယ်အဲ့တော့အစိုးရအနေနဲ့ကလုပ်ဆက်တစ်ခုရှိတယ်ရွှေဆိုင်တွေအဲ့လိုတရားမဝင် license မရှိဘဲနဲ့လုပ်နေတဲ့ရွှေဆိုင်တွေပါရှိရေးယူသလိုမျိုးပဲယူပါဗါလဲအသင်းဖွဲ့တွေမင်းတို့အသင်းမှတ်ပုံမတင်သေးဘူးဘယ်နေ့နောက်ဆုံးထားပြီးမှတ်ပုံတင်ပါမင်းတို့တက်တန်းဘယ်လောက်ကြာပြီအခုတင်းဖွဲ့စီမင်းဥပဒေအသက်ထွက်ထားပြီးအဲ့ဒီဖွက်ထားတဲ့ဥပဒေတိုင်းမင်းတို့တက်တန်းပြန်လာတိုးပါမတိုးလို့ရှိရင်မင်းတို့ကဥပဒေအဟောင်းတွေကောင်းဒါမလဲဘူးတက်တန်းဥပဒေအသက်ထွက်ထားပြီးတင်းဖွဲ့ဥပဒေထွက်ပြီးသွားပြီအသက်ထွက်တာသိမကြသေးဘူးပြီးခဲ့တဲ့နေ့ကောင်ထွက်ထားလို့ကြားတယ်အဲ့ဥပဒေတင်းဖွဲ့စီမင်းဥပဒေအတိုင်းလာမှတ်ပုံပြန်ဝင်တင်ပါမတင်ဘူးဆိုရင်မဘုံမတင်ဘူးဆိုရင်မင်းတို့အသင်းဖွဲ့တွေကိုပြက်ပြဲကြအောင်ငါတို့တရားဝင်ကျင်ညာမဲဆိုတာမျိုးပြည်ရေးရလှုပ်ချလိုက်ရင်ခင်ဗျာအဲ့အသင်းဖွဲ့တွေကိုငြိမ်းလို့မရဘူး။လှုပ်ချရှေ့လို့ရတော့မှာတချို့ကိစ္စကြီးကြီးခင်ဗျာတချို့တွေကဟိုအသင်းမှာလို့ဟိုဟာလို့ဒီဟာလို့ဟိုကတ်ဒီကတ်ပြီးလူတွေကြာနေတယ်။ဆိုတော့တခါကျရင်ကျွန်တော်တို့တိုင်းပြည်ကရှင်းပြရင်ဟိုထိုင်ကုန်းကမဆင်းကျင်တဲ့လူတွေခင်ဗျာအစိုးရကအာနာမက်တယ်အာနာရှင်အာနာအားခင်ဗျာထိုင်ကုန်းမဆင်းကျင်ဘူးဗျာပြောရမယ်။အသင်းဖွဲ့လို့အသင်းဖွဲ့မှာတော့ထိုင်ကုန်းမဆင်းကျင်တဲ့ကောင်အများကြီးပဲဥက္ကရာကြီးတွင်းမှုတပုံကြီးပဲ။တပြုံကြီးပဲခင်ဗျာယုံလားမသိဘူး။တပြုံကြီးပဲရုပ်ရှင်စီယိုနမူနာပေးမယ်နော်ဟိုရုပ်ရှင်စီယိုကလူတွေကြောက်ရသေးတယ်ဗျာတို့ကလူကြီးနာရောက်နေတော့လူကြီးနာတုတ်တုတ်ကတ်ကတ်တုတ်တာတို့ကကတ်ကတ်တုတ်တာလူကြီးရနာဆိုကျွန်တော်ကလူကြီးရနာရောက်တဲ့ကောင်မဟုတ်ဘူးလေတို့ကလူကြီးရနာတဝိုင်းနဲ့ထိုင်တမင်းစားရင်စားနေတယ်တခါတလေမိုးချုံမိုးချုံနဲ့တမင်းတူထိုင်စားရင်စားရတယ်လူကြီးဆိုတော့ကတ်ကတ်တုတ်လိုက်ကိုကသေးထိုင်နေထိုင်တခွက်ရောက်မယ်ဒါမဲ့လေအဲ့တော့လေကိုကမပြောရဲဘူးနည်းနည်းလေးပဲပြောမယ်အများကြီးပြောရဲဘူးရုပ်ရှင်စီယိုဒုက္ခရနှစ်ယောက်ရှိတယ်ဟိုဒုက္ခရနှစ်ယောက်ရှိတယ်ကျွန်တော်တခါဥက္ကရာမိတ်ဆက်ပြီးတယ်တခါသူစီယိုမှာကျွန်တော်သွားတော့မိတ်ဆက်ပြီးတယ်အားဒါဘာသူအဲဒါဥဇော်မင်းဇော်မင်းဥဇော်မင်းပေါ့မင်္ဂလာရုပ်ရှင်ဥဇော်မင်းဒါဝေးကြည့်လေအဲစသဖြင့်ပေါ့နော်ဆိုတော့ကျွန်တော်သိပါတယ်ခင်ဗျာဥက္ကရာကျွန်တော်သိပါတယ်ခင်ဗျာလို့ကျွန်တော်ပို့ဝင်လေ view လေးပြောတာပါအဲ့တော့ကျွန်တော်ပြောတဲ့စကားလေးပြောတော့နော်ဟောဟုတ်ကဲ့ကျွန်တော်သိပါတယ်ဥက္ကရာခင်ဗျာသိပါတယ်ခင်ဗျာလို့ဆိုတော့တို့ရောလို့ရာသက်ပံဒုက္ခရာတွေမျိုးလို့ကိုယ်အိမ်ထဲတို့ရောရုံးပို့ချစ်တယ်လို့ဟိုရုံးအိမ်လိုလုပ်နေကြတယ်လို့ဖြစ်နေပြီဆိုကျွန်တော်သိပါတယ်ခင်ဗျာလို့အဲ့လိုကျွန်တော်ပြောတာဆိုတော့ခင်ဗျာဥက္ကရာသာပြောမယ်အဲ့ဒုက္ခရာနဲ့ကတော့တသလုံးမပြောဘူးခင်ဗျာကောင်းနေမှာမှတ်မိတဲ့လောက်တတန်းရှိတော့ပြောပါဆိုကျွန်တော်အခုအသက်ရွယ်အထိပြောမယ်ဆိုရင်ကျွန်တော်မှတ်မိတဲ့အသက်ရွယ်ကစပြီးတော့ပြည့်တဲ့ချင်းစီဒုက္ခရနဲ့ကသူတို့ဒုက္ခရနဲ့အဲ့ဒီထဲကထဲမှာလဲထွက်လာတယ်။ကြောက်ပါဒုက္ခရအတူရင်ဘူးအဲ့ဒီစီယုံထဲမှာပဲလဲပြီးတော့အဲ့ထဲမှာပဲဘာလို့သူတို့လုတ်လဲတော့မသိဘူးအဲ့ထဲမှာလဲနေတာမူဆောင်ဖြစ်လိုက်ဥက္ကရာဖြစ်လိုက်ဒွေးမှုဖြစ်လိုက်ကြွဲပဲဖြစ်လိုက်ပြန်တိုင်းဘူးလားအဲ့နောက်ကလဲထွက်လာအဲ့နောက်မှာလဲနေတာကျွန်တော်နားလဲတဲ့အတင်းအဖွဲ့ပါညာနိုင်ငံတော်သမ္မတတွေဝှလွတ်တော်ဥက္ကရာတွေလွတ်တော်ကိုယ်စားလှယ်တွေသာလျင်ခင်ဗျာ9နှစ်တမ်းစက္ကန့်ဒုတိယနှစ်သမ္မတဆိုနှစ်ကြိမ်ပြီးနားတော့လုံးဝပြန်လို့မရတော့ဘူးတို့တော့ကိုယ်ဆိုလဲ၅ချိန်မြောက်ပြီးနားရပဲဆိုတော့မျိုးအစပြင်ပေါ့ရှိပေမဲ့အဲ့ဒီလိုမျိုးအသင်းဖွဲ့တွေမှာအဲ့လိုမျိုးစီကံနေလည်းမရှိကြဘူးအဲ့တော့ပြောတော့သူများအစိုးရဟုတ်တာစစ်တပ်ဗိုလ်ချုပ်ကြီးများတွေဟိုတပ်ကရာရှိဗိုလ်ချုပ်ကြီးများတွေနောက်ဟိုအပေါ်ကလူကြီးတွေအကုန်လုံးတာအမလီအာနာရှင်ထိုင်ကုန်မဲ့တဲ့စစ်အာနာရှင်ဘာအာနာရှင်ညာအာနာမျိုးစုံလက်ညှိုးထိုးတာပြောနေတာသူတို့ကြတော့အဲ့ဒီအသင်းဖွဲ့လေးမှာတော့နေရာဖယ်မပေးချင်ကြဘူးကဲတိုင်းရောဖြစ်နေတာနော်ဖြစ်နေတာတိုင်းပြည်ကတကယ်အဲ့ဒါခုကျွန်တော်ပြောနေရတယ်ကျွန်တော်ပြောတယ်ရိုးလေးပဲပြောနေတာဘာမှသူတို့ဟိုဘာဖြစ်နေတာမဟုတ်သေးဘူးဒါပေမဲ့ကျွန်တော်ခဏပြောကျွန်တော်လည်းကြောက်ရတယ်ကျွန်တော်ကြောက်ရတယ်ဘာလို့ဆိုတော့သူကလူကြီးကတ်ကတ်ပြီးတော့အဲ့ကောင်ပြောနေတာကြည့်လို့ဟုတ်အဲ့ကောင်ဒီကောင်ဒီလိုပြောနေတယ်ခါလို့လူကြီးအဲ့လိုဟောတွတ်ထားတာဒီကောင်နော်တော်တော်တွတ်ရဲအမေတွတ်ကြတယ်ဆို
哦，古是那，就那是那几年哦。大白吧，刘叔啊，过夜就是要提开来来看，过就是要提开门看啥来来看嘛。刘大王一礼拜哪来着？中午时间呢哪来着？你讲那送米了，那把白米了，表你来说哪来着？大米的第一天你讲不老的，哦，刘的那么偏没表的家的，某看你讲不老表的说哪来着？都就是要提开来来看，没有理，没有理，一路撇的。所以，就那新西兰那边，就那户。จนกว่าลูเรียนมองไหมจนตีเลยจนเราเอาชอบเจอเลยกูแบบเด็กคนนี้ไต้หวันแต่คู่ไม่จำจนเราแบบที่ก็ผมยังไม่มีอะไรอาศัยกูเอาเชื้อสายการมาสู้อะกูรู้จนเราวิบันอ่ะเพื่อพูดซิ่งไม่รู้จนเราพอได้วิบันล้นอ่ะจนเราพูดซิ่งลูรู้อะไรอเมริกาจ้าเลยอเมริกาเรื่องมีอะไรชิดเดลูเรียนสิเลยอเมริกาเรื่องสิเลยเออชิดเดลูเรียนเราคนนั้นที่พูดซิ่งมาป่าดาวมีเรื่องป่าอยู่อะไรมาจีนมีเรื่องชิดจ้าเออไอพูดซิ่งมายาวดาวจีนเนี่ยกูจู้ซีวายเนี่ยชีท้าวิจารวิจารเราคงติดยานี่ที่คงต้าวว่าไม่ดีสักพี่ไต้หวันตัวใหญ่ใบใหญ่ใหญ่ตัวใหญ่ตัวอาจูมันเด็ดจันโอ้ช่องตัวมีอาจูมันเด็ดลูกแค่ลูกชิ้นตัวนั้นจะใหญ่กว่าอย่างที่ไต้หวันเนาะใหญ่เยอะจันโอ้ตัวตัวพี่เด็กสิ่งที่เราไม่ก้าวมาแต่จันโอ้เชิงใจเองลูกน้าลูกใหญ่ลูกนั่นแหละเอซีเว่เที่ยวเที่ยวไปห้องมันตีเด็กพ่อเนี่ยเอซีน่าเจนเนี่ยอะไรก็ได้ไปเอาตัวลูกเล็กก็อยู่จันโอ้ตีตัวไปแต่เราตัวโตกว่าแต่เราตัวจันโอ้เด็กเนี่ยส่งนี่ก็โตกว่าเนี่ยตรงเชฟเบสของจันโอ้จ้าแค่กูมีวายวายช่วยใจกูเลี้ยงกูเยี่ยยูเลยคนละกูเยี่ยยูเลยไลน์เซมิชิแม่ปงเนมิชิท้าวท้ามิชิตัดเด็กกันแล้วแม่มิชิบางมิชิหน้ามิชิเนี่ยลุ่นลงนี่เลยกงมีบางมีอะไรต่อชีเลยอะไรเลยชิมอยู่นะเขมรกูที่ล่ากงที่ซีรีจันโอ้เบลาร์เบลาร์เราสูบไปสุดท้ายน้องงูนี่เราไม่จ้าเลยจ้าแล้วเนาะเบลาร์สุดท้ายน้องงูนี่บิลาร์เราไม่ดีเลยเพราะฉะนั้นล่ากงเนี่ยประเดี๋ยวเขมรกูชิ้นชิ้นด้วยน้ำมันไปบ้างเนาะล่ากงเนี่ยประเดี๋ยวบาเฟลส์เราท้ายนู่นบาร์วานี่อยู่กูรู้ยังไม่รู้ลูกหัวไม่ดีไม่รู้ลูกเนี่ยล่ากงนี่So influenza ni ne, kita jauh seli Facebook seli, bah influenza ni apa tu aini ne? FDA ni senyap lah, melayan tu susah biro jauh ni dah. Jono mesti dia pikir lejapan malam ni apa ni? Malam ni apa? Melayan ni kena korau ni ada. Ada jilid FDA lah tu melayan dia ule. FDA melayan lah, jono jadah orang dia biar ada. Malam ni FDA apa dia ulam dia ule. Elu biar. Allah guni, Facebook mah pada ini jauh ni. Belan jauh tu nak, kau belan dua lah. Satu bi, hari. FDA license belum juta le so le, sahaja thau thau bahagian la so bahagian sih juga, bahagian sih juga yang nak betul aja, betul mana yang sih juga, oh, tapi ni ada tu hau ni dah, kan aku UMS ni ada ni tiny tiny apa pun le, UMS tiny tiny apa pun tiny sahaja lo, siapa ni tu tu letter ni tu muka le bahagian sih biasa le, UMS tiny apa ni, oh bela lu le, bela lagu tu betul ni lo, elu pihak aku, aku bawa lu le wen cha la, elu ni kan yang tiny ni, oh, tiang mui ni ya, cipuan ni lah, tiang mui ni macam ni ya, cipu lo, tiang mui lawa macam tu ni aku lawa. แต่พี่บีเนี่ยบาเฟลไลส์เราจ้องอันนี้จ้องซะผู้จันทร์เราไปจันทร์เวจีจันทร์ดีพี่เรามันนี่อันนี้จ้องจันทร์พบีตัวจีอัมมาเลยจันทร์พี่เราคนไหนมาบีอ่ะแดนซี่พี่เราอย่างมันปั๊บปั๊บเสร็จก็พี่เราอย่างมันลูรูแดนซี่พี่เราอย่างเลยจันทร์เราพี่เราพบีตัวอันนี้ว่ะทำไมไอ้แม่ดาวมาแม่เนี่ยจันทร์เราพี่บ้าเราพบีเล่ยเมลูไอ้แม่ดาวเขามาลูกมาแม่เนี่ยตัดตาลงมาบีอยู่เช่นเนี่ยจันทร์เราบีอ่ะเลยตัดตาลงมาบีอยู่จันทร์เราบีอ่ะเลยทีไหนเงี้ยว่าทีเสียอันนั้นพูดซี่จันทร์เราไม่ใช่ลูกพังขอร่าเลยตัวนี้เลยมั้ยท้องเลยมั้ยบ้ามันพี่ว่าเรื่องจันทร์ว่าเช่นเลยกูนายงานกะกูนายงานกูสูยะก้าวก้าวมาก้าวก้าวกูสูยะกูนายงานเนี่ยกูหากูไปก้าวก้าวมาพูดได้เช่นเดียวกันไหมจันทร์ว่า right to ไปแล้วกู speak บ่เนาะพูดไป right to speak บ่ right to speak ชิมะ right to ไปแล้วสุด democracy ชิมะอะไรเอาไว้จันทร์พูดไป right to freedom press ชิมะได้บ่ไหมจันทร์พูดไปมาเออเช่นเลยไอ้ชิมะไอ้ที่เสียตลอดสูยะจันทร์ไม่ใจหูไม่ใจลูกขนาดขอท่าพอเนี่ยเท่าป้าพี่จันทร์มาพี่บ้านเราจันทร์ก็จันทร์ทวีบีตัวเล็กไหมสุดเลยไอ้แม่พี่รอนลามาแม่เนี่ยเราต้องพูดไปอะไรจันทร์เปียนไอ้ไอ้ลูกตัวขอท้าลูกเช่นลูกตัวนี้เนี่ยเปียนชอบไปลูกมีไอ้ตัวเปียนอาจารย์เปียนมาเปียนวีดีโอไม่สักอย่างเพราะเราจะรู้เรื่อง freedom of expression สักชิ้น freedom of press สักชิ้นอันนี้หากันจะรู้กูบอกเนี่ยกูเปียนนะไปไอ้เราจะรู้วิบันสักชิ้นใจว่าสุดใจอยู่แล้วยูทูบวิบันอะไรแต่จะรู้เว้ยกูรู้กูท้าสองไอ้เราออกมาหน้าที่ตัวเราหน้าวิชูเชียร์ผิวเปลี่ยนตัวเราอยู่แต่เอาส่วนไม่บาลูถ้าเราไม่ตั้งใจถ้าขยันเราไรไปจะรู้บ้างไม่เปียนรู้ไม่ยากขยันเราไรไปเนาะเช่นเลยไปถ้าจะรู้ขยันเราไรจะรู้บ้ามาไม่รู้สิจริงจริงเจ้าลิสโลกานี่บ้ามาไม่รู้สิจันโอ้มีเดียไลเซนส์ไปอยู่มั้ยบ้ามาไม่จันโอ้เปียวไปกูไลเซนส์ไปทาอะไรอยู่มั้ยไลเซนส์ไปทาพี่จันโอ้เปียวมาเปียวตามใช่เนี่ยถ้าจันโอ้ไอ้เรื่องขังตัวเลยแต่ไลเซนส์ไปได้ส่วนจันโอ้ freedom of press กูจันโอ้ย่าทาพี่ลูกมาเลยใช่เนี่ยเนาะอะไรจันโอ้ขังตัวเลยอ๋อเตียวอุริยายิวยามเอไอเนี่ยจีเบยูบาเอาช่วยตอนนี้ยิวจะช้าไอ้เรื่องช้าก็เนี่ยแต่เกลือไม่ได้ใกล้เท่าไหร่บ้ามาไม่ผิวช้าจันโอ้เราเช่นแบบอุบลยายิวยามเอตุลีอุบลยูช่วยเขาเนี่ยตุชาสอนอะไรสอนอะไรบางทีว่าอะไรมาทีลมีลูรูจามาดูข่าวเสียพิสิกิสารีลูรูเชิงจังมีได้เพียงต้องโอ้ยลูรูแบบนี้เจ้าเล่นใจเนี่ยนะดูข่าวอย่างเราบอกอย่างลูรูอ่ะเนาะสอนได้หรอถ้าบอกเนาะช่วยได้กิสารจอยเนี่ยจะน้องหุบไปดีกว่าปากกูมีเนาะแล้วเดี๋ยวอยู่ปีเดียว
ဟုတ်ကဲ့ပြီလို့လေးရဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ